လူတွေက give and take ဆိုတဲ့စကားကိုနေရာတိုင်းမှာပြောလို့ရှိရင်တစ်ခုပြီးရင်တစ်ခုပြန်ရမယ်ပေါ့ဒါပေမဲ့တယောက်ကိုတယောက်လေးလေးနက်နက်ချစ်သွားတဲ့အခါအဲ့ဒီစီးမြင်တွေကအလုံးမလုံးတော့ဘူးကိုချစ်ရတဲ့သူကိုပေးဆက်ရတာပျော်ရွှင်မှုတစ်ခုဖြစ်လာတယ်သူ့ကိုတွေ့ရင် view ဆိုင်ပေးခြင်းနဲ့သူလိုတာရှိရင်ဖြည့်ဆည်းပေးခြင်းနဲ့သူပျော်နေတာမြင်ကိုပါပျော်မိတယ်သူအဆင်ပြေနေကိုအတွက်လုံလောက်တယ်ပြန်ရဖို့ထက်ပေးရတာကိုပဲကြည်နေနေတတ်ကြတယ်ဒါပေမဲ့အချိန်ကြာလာတဲ့အခါလူတစ်ယောက်ရဲ့နှလုံးသားကလည်းပင်ပန်းတတ်တယ်အချစ်တွေပြန်မပေးနိုင်တော့ကိုပေးနေသည်များကိုတံမိုးထားပေးတာဂရုစိုက်ပေးတာနားလေပေးတာတွေတော့လိုလာတယ်လူတစ်ယောက်ကကိုတကယ်ချစ်တဲ့သူအပေါ်အဆုံးရှိနားလေပေးနိုင်ပေမဲ့အဆုံးရှိလိလူရှုခံရတာကိုတော့ဘယ်သူမှမခံနိုင်ကြပါဘူးအဲ့ဒီချိန်မှသိလာရတယ်အချစ်ဆိုတာ give and take မဟုတ်ပေမဲ့ give and care ချစ်နေဖို့တော့လိုတယ်တယောက်ကချစ်ပေးပြီးတယောက်ကအဲ့ဒီချစ်ကိုပြန်ပြီးတန်ဖိုးထားနှွေးထွေးပေးဖို့ပဲလိုတယ်အမှလည်းအဲ့ဒီ relationship ရေရှည်တည်မြဲနေမှာလေ